ဒါဟာကဘာပေါ်ကအချင်းဆုံးတူးမြောင်းတစ်ခုဖြစ်ပါရင်ရေလန်းချောင်းကအရန်ကိုကျင်းလွန်းတဲ့အတွက်အမားလေးတစ်ခုကတော့မှတင်မော့ကိုဘေးနားမှာရှိတဲ့ကြောက်ဆောင်ဝင်နဲ့တိုက်မိပြီးတော့ပြက်စီးသွားစီနေပါရင်ဒီအရာကိုပို့ပြီးတော့စိတ်ဝင်စားဖို့ကောင်းစေခဲ့တဲ့အချက်ကဒီတူးမြောင်းကိုခင်မီဆက်ကရိယာဝေအသုံးပြုပြီးဆောက်လုပ်ထားခဲ့တာမဟုတ်ပဲနဲ့လက်တွေကိုသာအသုံးပြုပြီးတော့ဆောက်လုပ်ထားတာပဲဖြစ်ပါရင်ဂရိမာတည်ရှိတာဖြစ်ပြီးတော့ကိုရစ်တူမြောင်းဟာလူသားတွေရဲ့လုံနိုင်စွမ်းတွေကိုဖော်ပြပေးနေတာပါဆောက်လို့ရအလုတ်သမားဝေကကြောက်သားအလွားဝေကိုဖယ်ထုတ်ခဲ့ရပြီးအနက်985ပေအထိတူးကြကဒီလိုမျိုးလမ်းကြောင်းကြီးကိုဖန်တီးကြရတာပါသူတို့အနေနဲ့ကြုံတွေ့နေရတဲ့စင်ခေါ်မှုတွေကတော့တကယ်ကိုခက်ခဲလာပါရင်ဒီအရာကို1880ခုနှစ်နဲ့1890ခုနှစ်အကြားမှာတည်ဆောက်ခဲ့တာဖြစ်ပြီးတော့ကိုရစ်တူမြောင်းဟာစူးနဲ့ပနာမာတူမြောင်းတို့လောက်နာမည်မကြီးပြင်မဲ့လဲတမှုထူးရှားတာကတော့ငင်းဆန်လို့မရနိုင်ပါဘူးဒါဟာဂရိနဲ့အရှိနဲ့အနောက်ပြည်နယ်ဝေကိုဆက်သွယ်ထားနိုင်ပြီးမိုင်300လောက်ပို့ပြီးတော့တက်တာစီပါရင်ဒီအရာကိုမတည်ဆောက်ခင်ကတော့တင်မော်ရီဟာပီလိုပိုနီကျွန်းဆွယ်ကိုပတ်ပြီးတော့မိုင်400လောက်ခရီးသွားလာနေရပါရင်ဒီတူမြောင်းက4မိုင်အရှိရှိပြီးတော့အနက်ပေ26ပေရှိကကဘာပေါ်မှာဆင်လဲအနက်ဆုံးတူမြောင်းတစ်ခုဖြစ်လာစေခဲ့ပါရင်သူရဲ့အချင်းဆုံးအပိုင်းဟာ68ပေရှိပါရင်ဒီလိုမျိုးအခြေအနေတွေကြောင့်ပဲဒါကကပတိန်တို့ရဲ့ပဲ့ထင်းတွေအတွက်တော့တကယ်ကိုစင်ခေါ်မှုကြီးတစ်ခုဖြစ်ပါရင်တင်းနေတဲ့ဒီသူမျိုးကိုဘယ်လိုမျိုးထင်မြင်မိပါသလဲ comment ထဲမှာဝင်ရောက်ရေးပေးသွားနိုင်ပါရင်ကြည့်ရှုပြီးပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ